ကျွန်တော်ချစ်တင်မြဆပဲဖန်ခွက်မှာကပ်နေတဲ့ကော်ဖီဇက်တွေကိုရှာနဲ့တက်ယူရသလိုမျိုးရင်ချင်းမှုကိုအထက်တန်းသားဆန်ဆန်ငတ်ပြီးစီးလွတ်ပေါင်တော့မြဆပဲကိုကျွန်တော်ချစ်တယ်သိကြပါတယ်မြဆပဲဟာကြပြာနဲ့ကြပြာဆေးဟာငွေနဲ့လူချင်းဝဲ21ရာစုအိုင်ဒီယိုလော်ဂျီနဲ့ဘွဲလက်မှတ်ဒါတွေတက်ဆိုင်ရင်အရက်နဲ့ကျွန်တော်နှုတ်ခမ်းအချောင်းကိုပဲပူတည်ရမှာပေါ့ကျွန်တော်အတွက်ရှေးရိုးစင်လာနဲ့ခင့်မိခြင်းဟာမြားစပယ်သာဖြစ်တယ်တကယ်ပါနှကန်းတွေပြာနှမ်းလာတဲ့အထိကျွန်တော်ချစ်တယ်မြားစပယ်မြားစပယ်မှာရင်သားလာလာလေးနဲ့လင်ကနှစ်ခုလုံးမရှိဘူးဒါပါပဲရုပ်ပိုင်းဆိုင်ရာတွေမပါပဲနေရာလွတ်တွေဖန်တီးကြမယ်နောက်ပြီးဘွားကြီးပုတ်တဲ့အထိတလဲစီကောင်းခင်လုံးမယ်ပျော်ပါရဲ့လားမြားစပယ်ကြားလားမြားစပယ်အချစ်ဆိုတာပြောလို့ကောင်းတဲ့ဗန်းစကားတဲ့မိုးရီရွာနေတော့မယ်ဒါကြောင့်ပေါ့မြားစပယ်ကိုကျွန်တော်ချစ်တယ်အရမူးတိုင်းရန်ကုန်အင်းစိတ်လမ်းမကြီးကိုဖတ်ဖတ်ပြီးငိုတယ်ခဏလေးပါကြားပိုင်းလေးတခုထဲမှာကျွန်တော်တို့ရောက်နေတာလေမနဲ့မလင်းခင်ဒါမှမဟုတ်မသေးခင်ပေါ့ကြ བྱ ာတွေရေးမယ်ဝတ်သားများများစားမယ်ခရီးတွေခဏခဏထွက်မယ်တမိုင်းမှာဘီးတောက်မယ်တပတ်တစ်ခါခြေသေးလက်သေးညက်မယ်မြတ်စပယ်ကကျွန်တော်ရေးတဲ့ကြ བྱ ာဖြစ်တယ်မြတ်စပယ်ကကျွန်တော်စားတဲ့ဝတ်သားဖြစ်တယ်မြတ်စပယ်ကကျွန်တော်တောက်တဲ့တမိုင်းဘီးဖြစ်တယ်မြတ်စပယ်ကကျွန်တော်ထွက်မဲ့ခရီးတခုဖြစ်တယ်။မြဆပယ်ဟာကျွန်တော်လှီးထုတ်လိုက်တဲ့ခြေစက်လက်သွဲတွေဖြစ်တယ်။ကျွန်တော်ချစ်တယ်မြဆပယ်။မောင်မိုးမြင့်